Facebook နဲ့ TikTok YouTube media channel မှာ social media မှာအသုံးပြုတဲ့ဗီဒီယိုတွေ view များတက်ချင်ဖို့အတွက်ကိုကတ်ကို profile အောင်တုံးတဲ့လေးကိုပြောပြမှာဖြစ်တယ်။မိမိရဲ့ဗီဒီယိုတစ်ခုကအရေးကြီးမြင့်မြင့်အရေးကြီးကောင်းကောင်းတောက်ပြောင်းပြောင်းနဲ့ကြီးလို့မဝနိုင်တဲ့ဗီဒီယိုတစ်ခုဖြစ်နိုင်ဖို့အတွက်ကျွန်တော်နဲ့အတူတူကတ်ကိုလေ့လာကြလို့ okay let's go တော့ကြရအောင်ဒါဆိုရင်ကျွန်တော်ကတ်မှာအခုကျွန်တော်ဥပမာဒီမှာကျွန်တော်တို့ new video new project ဆိုတဲ့ဒီများကြီးကြရပါတော့ဒါလေးကိုနှိမ့်လိုက်မယ်နှိမ့်လိုက်ပြီးရင်ကျွန်တော်တို့ okay ဒီမှာကျွန်တော်တို့ဒီနောက်ဆိုရင်ကျွန်တော်တို့ပုံလေးထောက်မယ်ထောက်ပြီးရချင်းရင်ကျွန်တော်တို့တွေကပုံလေးလိုတင်သွားရင်ကျွန်တော်ဒီမှာတော့အောက်မှာပြထားတယ် HD ဆိုတာလေးကျွန်တော်နှိမ့်ပုံပုံလေးပါတယ်ဒါမှအရေးလေးမြင့်ဗီဒီယိုလေးဖန်တီးကြမှာဖြစ်ပါတယ်ဖန်တီးလို့ရမှာဖြစ်ပါတယ် okay ဒါဆိုရင်ကျွန်တော်တို့ကစပြီးတော့တော့နားပါတယ်Okay,ကျွန်တော်ကဒီပုံလေးကိုပြီးတော့ကျွန်တော်တို့မှာဗီဒီယိုလေးလုပ်လိုက်ဗီဒီယိုနဲ့ရုပ်ကြီးအများကြီးရုပ်ကြီးတော့နော်ဥပမာတစ်ချိန်တစ်ပတ်ဒီလိုမျိုးတော့အောင်ကျွန်တော်တို့ကတမူးလေးဖန်တီးစီရကျွန်တော် okay ဒီပုံလေးကိုလက်ထောက်လိုက်ပါထောက်ပြီးတော့ကျွန်တော်တို့ဒီမှာဒီမှာဒီပုံလေးနော်ဒီကောင်လေးရှိတယ် protein ကိုနှိမ့်လိုက်မယ်နှိမ့်လိုက်ဆိုတော့ဒီ select တော့ဒီ select ကပုံမှန်လေးထားခုကျွန်တော်နည်းလေးကျွန်တော်တို့ရှိလိုက်ဒီလိုမျိုးကျွန်တော်လက်ခွင့်လေးဆွဲလိုက် okay အဲ့ဒါနောက်တစ်ခုတကယ်ရအောင်မယ်နောက်တစ်ခုတော့ကျွန်တော်ဒီမှာခုနဟာလေးကျွန်တော်ဒီအခုနည်းနည်းလေးဆွဲလိုက်နည်းနည်းလေးပေါ့နော်နည်းနည်းလေးဆွဲလိုက်ဘောကလေးပေါ့ okay နောက်တစ်ခုကြာကျွန်တော်ဒီလိုလေးဆွဲလိုက်ဆွဲလိုက်ဆိုကျွန်တော်ဒီလိုလေးနောက်တစ်ခုထည့်လို့ရအောင်ကျွန်တော်ဒီကျွန်တော်နောက်ဆုံးပြီးကျွန်တော်တို့ကဒီမှာနောက်ဆုံးပြီးမှကျွန်တော်တို့ကပုံမှန်နေထားတဲ့ကျွန်တော်တို့ဒီနေသားလေးတော့လိုက်ဒါမှမဟုတ်ကျွန်တော်တို့ဒီလိုလေးပြန်ချက်လိုက်ချက်ပြီးတော့ကျွန်တော်တို့ဒီမျက်နှာလေးချက်ကြည့်အဲကျွန်တော်ကဒါမှမဟုတ်လည်းဒီပုံလေးပြန်တော့တချို့ကောင်းတဲ့ပုံလေးရုပ်ထွက်ကောင်းတဲ့ပုံလေးတွေဖန်တီးရအောင်နော်โอเคကျွန်တော်တို့ဒါလေးလုပ်ပြီးတော့ဆိုရင်ကိုယ်ဒီကောင်ပြီးတော့ပြီးတော့ကျွန်တော်လည်းဒီလိုပြီးတော့မယ်ပြီးတော့ကျွန်တော်တို့မှာOVERY overlay ကိုနှိမ့်မယ်နော် overlay ကိုနှိမ့်မယ်နှိမ့်ပြီးကျွန်တော်အဲ့ဒီမှာကျွန်တော်တို့ကကိုယ့်ရဲ့ဥမာဆိုတော့ကျွန်တော်တို့ဒီကျွန်တော်တို့ရဲ့ပုံဖြစ်ပြီးကျွန်တော်တို့တခုပေါ့နော်ဒီဟာလေးကိုကျွန်တော်တို့ရတယ်အကြောင်းလေးဖြစ်ပေါ့နော်ကျွန်တော်ဒီလိုက်ဆိုအဲ့ကောင်လေးအဲ့လိုမျိုးစီးနေရဆိုကျွန်တော်တို့ဆွဲလိုက်မယ်ဒီကောင်လေးဆွဲလိုက် max ဆိုရှိ MES ကိမတ် max လေးကိုကျွန်တော်ဒီလိုနှုတ်လိုက်မယ်နောက်ပြီးတော့ကျွန်တော်တို့အဝိုင်းလေးပေါ့နော်ဒီအဝိုင်းလေးနဲ့ကျွန်တော်တို့သွားလိုက်အဝိုင်းမှာကိုလူကြီးနဲ့အိထားကိုကိုကဒီလိုက်မနော်ဥမာကိုနေထားကိုလူကြီးနဲ့ကိုလည်းပေါ့နော်ဒီလောက်ဆိုနေတော့ဗျာဒါမှမဟုတ်ဒီလောက်စီရဗျာကိုကကိုလူကြီးနဲ့တိုင်းတာဒီလောက်ဆိုစီပြီးတော့ပေါ့နော်အဲ့ဒါကျွန်တော်တို့ရဒီလောက်ကြီးကိုကျွန်တော်တို့မက်ဆေ့လေးလေးနဲ့မက်ဆေ့လေးနဲ့ကျွန်တော်နည်းနည်းလေးကိုပြီးလိုက်โอเคဒီမှာကျွန်တော်တို့ဒီမှာဆုံးမမှာကျွန်တော်တို့ကအစမအောင်မှတ်တယ်ကျွန်တော်တို့ဒီလိုတော့ဒီကောင်လေးကိုကျွန်တော်တို့ရေလုပ်ကြည့်လိုက်အောင်လုပ်ကြည့်လိုက်ကျွန်တော်တို့ဒါလေးကိုမှတ်ထားမယ်ကျွန်တော်ဒါလေးကိုမှတ်ထားမယ်ဒီမှတ်ထားမယ်ဆိုရင်ဒါသူ့ရဲ့ဒီအလုပ်နဲ့နှိမ့်လိုက်မယ်ဒီခုနကလိုနော်ဘောပုံလေးကိုအပေါင်းလိုလေးကိုနှိမ့်လိုက်မယ်နှိမ့်ပြီးတော့ကျွန်တော်တို့ကဖြစ်စလိုက် okay ဒါဆိုရင်ဒီကျွန်တော်တို့ကတော့မယ်ဒါမှမဟုတ်ကျွန်တော်ဒီဘက်ကိုတော့မယ် okay နောက်တစ်ခုကကျွန်တော်တို့ကဒီလိုပြန်သွားမယ်။ဘာအဲ့လိုမျိုးဆိုကျွန်တော်ဒီလိုပြန်သွားလိုက်။ Okay ။နောက်တစ်ခု Okay နောက်တစ်ခုကျကျွန်တော်တို့ဒီဘက်ကိုပြန်ပြောင်းသွားမယ်။နော်။နောက်တစ်ခု Okay ဒါဆိုရင်ကျွန်တော်တို့ဒီလိုသွားမယ်။နောက်တစ်ခုကျွန်တော်ဒီထိပ်ကိုတော့ Okay ဒါဆိုကျွန်တော်တို့ချက်စမ်းကြည့်လိုက်အောင်နော်။ဘောင်ကြီးပါနေလို့လည်းကြည့်လာတယ်ကျွန်တော်ဟုတ်ပြီကျွန်တော်တို့ရဒီမှာဒါဆိုကျွန်တော်တို့ပြီးသွားပြီပြီးတော့ကျွန်တော်တို့အတန်ဟန်ထည့်အတန်ဟန်ထည့်ဆိုကျွန်တော်တို့ရဒီမှာ audio ရှိမယ်sound effect ရှိမယ်တက်တော့ကိုထည့်ရတာ recorder ဆိုကိုလိုချင်တဲ့အတိုင်းအတာတွေပြောလို့ထည့်ရအောင်နော်
ကြောင့်ကျွန်တော်တို့အတန်မထက်လို့ကျွန်တော်တို့ကဒီကောင်ကျွန်တော်တို့က fitter ဆိုတော့ကျွန်တော်တို့ဒီမှာဝယ်ရတယ်ဆိုဒီမှာနော် fitter ဆိုရှိနော်ဒါကြီး fitter ဆိုရှိ FID ရ fitter ဒီရုပ်ကောင်းလို့နော်ကျွန်တော်တို့ဝယ်ရအောင်ကျွန်တော်လေဒါရစင်ဒီမလား okay ဒီကောင်လေးတော့စင်ပြီးနေမှာကျွန်တော်အဲ့လိုကို live ဖတ်တဲ့နည်းနည်းလေးနောက်ဘကရောင်းနဲ့ကျွန်တော် live လို့ဆက်လို့နော်အဲကျွန်တော်ယူရမယ်လို့ကျွန်တော်ကတော့ဒီ green line ကိုကျွန်တော်ယူထားတယ် green line မှာကျွန်တော်တို့ okay ဒီပြီး agent ကိုချက်တော့မယ် agent ကိုကျွန်တော်တို့အရောင်းလေးနည်းနည်းတင်ကြည့်လိုက် okay ဒါဆိုရင်အရောင်းကိုနှမ်းတော့ဟုတ်လားအရောင်းကိုနှမ်းတော့ကျွန်တော် live နေတယ်နဲ့ဒီမှာကျွန်တော်ချက် okay တွက်ကြည့်လိုက်အောင်ဒါဆိုရင်ကျွန်တော်တို့ကပုံလုံးလက်ကပါလေးဖန်တီးလို့ရတယ်ဟုတ်နော်ပုံမှန်ကတော့ auto deal နဲ့ပုံလုံးလေးဒါပြပြချင်းလို့ရရပါတော့ဒါပုံညာရှင်းလို့တုံးရပါတော့နော်ကျွန်တော်ဒါဥမာနေနဲ့ပြပြရပါတယ်အားလုံးမင်္ဂလာပါဗျာနော်โอเคအစမြင်နိုင်ရပါလိမ့်လို့နော်နောက်ဟိုဆက်ပြီးလည်းကျွန်တော်ထပ်တင်ပြီးပါအောင်လို့နော်အားလုံးပဲကျွန်တော်ရဲ့ဗီဒီယို live ချက်လေးပေါ်ပေါ်လေးလို့မျိုးပြီးရလို့ဒီကောင်းလေးကို all in one နှိပ်ပြီးတော့အောင် software လေးလို့တော့လုပ်ထားပြီးကြောက်ပါအောင်နော်ဘာလို့လဲကျွန်တော်ဗီဒီယိုတင်နေတာအကုန်လုံးပြအောင်လို့ကျွန်တော်အားလုံးမင်္ဂလာပါဘိုင်ဘိုင်